2022 2022ဘန္နာနဲ့မီနီဘတ်တက်အော်တိုဝါတရက်ကနေဒီဇင်ဘာ18ရက်အထိ ပင်လယ်ရေကြေ <Its clar> ာင်းနဲ့နေဆမ်းမတဆင့်ပြပကိုပေမျိုးဆုံး239တထောင်226တန်ကျော်တင်ပို့မှုကနေဒေါ်လာ242.460တန်ရရှိခဲ့တယ်လို့စီးဝိုင်းနဲ့ကုန်တ anyaan ဝေးရင်ကြီးဌာနကနေသိရပါရယ်2027 2022ဘန္နာနဲ့အောက်တိုဘာတစ်ရက်ကနေ10/28ရက်အတွင်းပင်လယ်ရေကြောင်းကနေ2395000 5852.333တန်တင်ပို့မှုကနေဒေါ်လာ229.699တန် ແລະဆက်ກະနေ19459.510တန်တင်ပုံးမှုကနေဒေါ်လာ16.512တန်တဲ့စုစုပေါင်းတန်ချိန်2390 1229.753တန်တင်ပို့မှုကနေဒေါ်လာ142.460တန်ရရှိခဲ့တာဖြစ်ပါတယ်။2020 2021ဘဏ္ဍာနဲ့အောက်တိုဘာကနေစက်တမလကုန်အထိပင်လယ်ရေကြောင်းနဲ့နေဆက်ကနေတဆင့်ပြပကိုပေးမျိုးစုံတင်ပို့မှုကနေဒေါ်လာ1520ကျော်ရရှိခဲ့ပြီးအရင်ဘဏ္ဍာနှစ်ကထက်ဒေါ်လာ384တန်ကျော်ပိုမိုရရှိခဲ့ကြောင်းစေဝိုင်းနဲ့ကုတ္တရာဝယ်ရေးဝင်းကြီးဌာနကနေသိရပါတယ်။ 2020 2021ဗန်နာနဲ့အော်တိုဝါကနေစက်တမာလောက်အောင်အထည်ပြပကိုပေးမျိုးစုံတင်ပို့မှုအနေနဲ့ပင်လယ်ရေကြောင်းကနေဒေါ်လာ966.43ခဏတန်၊နေဆက်ကနေဒေါ်လာ604.33 3တန်နဲ့စုစုပေါင်းဒေါ်လာ1520.83ခဏတန်ရရှိခဲ့တယ်လို့သိရပါပါတယ်။